ဒီကံကုန်မြတ်ကြီးဒီအချိန်မောင်များစွာမာတယ်လို့မှတ်ထားရအောင်နော်သတ္တဝိခွေဘိက္ခုဝီရိယသမ္မဇာနာကရောအယံဝမာကနုသာသနီဆိုတာအချိန်မောင်များစွာသွားတယ်ဘိက္ခုဝီငါရဲ့ချက်သားတွေပြန်တော့သတ္တခန္ဓာကိုယ်ဘောနဲ့တတိရှိသည်ဖြစ်သမ္မဇာနောပညာရှင်ဉာဏ်နဲ့ဖြစ်ပေရှိသည်ဖြစ်ဝီရိယနေကြပါ ခန္ဓာကိုယ်သတိထားပြီးပညာနဲ့ကြည့်ပြီးနေကြပါဘောကြောင်းခန္ဓာကိုယ်ပဲလုံးထားရမယ်သတိထားပြီးပညာနဲ့ကြည့်နေပါလို့ဒကာဓမ္မတို့ဘုရားကမှားတော်မူတယ်သတိထားပြီးတော့ခန္ဓာကိုယ်မှာသတိထားပြီးပညာနဲ့ကြည့်ပြီးနေကြပါအရင်ကြီးငါပြောတဲ့သတိထားပညာနဲ့ကြည့်ဆိုတဲ့သဘောကြီး ဝတ္တမကံသင်္ချေသားတို့ဟာမာကံငါဖျားဤအနုသာသနီကြီးစွာသောဆုံးမကြီးတွေဒီဆိုတဲ့ဥစ္စာသေးသေးချာချာဟောပါလေ။ဒါကြောင့်ဓမ္မတွေခန္ဓာကိုယ်ပေါ်မှာတတိထားပညာနဲ့ကြည့်ပါလို့ယနေ့စလာတဲ့ခန္ဓာကိုယ်ပေါ်မှာဘယ်လိုထားရမလဲ။တတိထားပြီးပညာနဲ့ကြည့်ပါ။မိမိတို့ဤကူယောက်ျားဖြင့်ယောက်ျားခန္ဓာကို မိမပြင်မိမခန္ဓာကိုတတိထားပြီးပညာနဲ့ကြည့်ပါတတိထားမယ်ဆိုတော့ဘာများဖြစ်မလို့လဲလို့တတိထားဘာများဖြစ်ပါလိမ့်မလဲဘယ်လိုများဖြစ်မှာပါလိမ့်မလဲလို့ခန္ဓာကိုတတိထားရအောင်နောက်ပညာနဲ့တတိထားရမှတ်တာနဲ့ပေါ်လာလို့ရှိရင်ဖြင့်ဘုရားရည်ရည်ဒီနည်းကနာဒီစိတ်ကလေးကပေါ်ဟိုစိတ်ကလေးကပေါ်ဆိုလို့ရှိရင်အဲ့ဒါပညာနဲ့ကြည့် ဒါပြန်တတိကိုရှေ့ထားပညာနဲ့နောက်ကနေကြည့်ပါဆိုတာဘုရားသိပ်မှာတော်မူတယ်ဆိုတာသဘောကျဘူး။ဓမ္မကခန္ဓာကိုယ်ပေါ်မှာဘယ်လိုလောက်ရမှာလဲတော့။တတိထားပြီးပညာနဲ့ကြည့်ပါရှင်းကြပါလား။တတိထားပြီးတော့ပညာနဲ့ကြည့်ကြလို့ရှိရင်ဖြင့်ဘုန်းကြီးဓမ္မတွေမှာခန္ဓာကပြော ပြောပါလိမ့်မယ်ဆိုတာခွန်ကြီးကတာဝန်ယူပါတယ်ခန္ဓာကဘာလို့မထင်ကြဘူးမပြောဘဲနေပါမလားမပြောဘဲဘယ်နည်းနဲ့မှမနေဘူးခန္ဓာကိုတတိသာသာပညာနဲ့သာကြည့်လို့ရှင်ပြန်ခန္ဓာကကျုပ်အိဋ္ဌာပါပဲလို့ပြောပါလိမ့်မယ်ခန္ဓာကကျုပ်အိဋ္ဌာပါပဲလို့ပြောပါလိမ့်မယ်တကယ်ဓမ္မတို့ရှင်းကြတတိသာပညာနဲ့ကြည့်ရင်ခန္ဓာကဘာပြောလိမ့်မယ်ထင် ကျုပ်ဟာအိဋ္ဌခန္ဓာကိုပါပဲလို့သူကမပြောမရှိပါဘူးပြောပါလိမ့်မယ်လို့တတိယမှတ်ပါရှင်းကြအဲ့တော့ဒီရှိကဓဂရမတွေပြလိုက်ဩဒါယခုရထားတဲ့ခန္ဓာ၅ပါးလို့မှတ်ပါနော်ယခုရထားတဲ့ခန္ဓာ၅ပါးလို့မှတ်လိုက်စမ်းပါအခုဒီပြထားတာဘာပါလိမ့်ခန္ဓာ၅ပါးဆိုတာအခုတရားနာနေတဲ့ခန္ဓာ၅ပါးကိုဆိုပါတယ် တခြားခန္ဓာ၅ပါးကိုဘာမှညာမရောက်ပါနဲ့ဒီခန္ဓာ၅ပါးကိုသာညာရောက်ပါဒီခန္ဓာ၅ပါးကိုဒကာဓမ္မတွေမနေ့ကပြောလိုက်ကြည့်တအောင်လို့ခွန်ကြီးကပြောလိုက်ဘယ်လိုပြောလိုက်တယ်ခန္ဓာ၅ပါးကိုချမ်းလိုက်ကြအောင်လို့ဟေးဆိုတော့ယုံနဲ့နာမရှိတယ်လို့ပြောဘူးလားခန္ဓာ၅ပါးချမ်းလိုက်တော့ဘာရှိလဲယုံနဲ့နာမရှိတယ်လို့တခါပြောလိုက်ယုံနဲ့နာပြင်မဲ့လေဒကာဓမ္မတို့ ပြန်ချမ်းလိုက်ပါဦးလို့ဆိုတော့ဒကာဓမ္မတွေမနေ့ကသင်ထားတဲ့အတိုင်းဩယုတ်ကလည်းအနိစ္စနာလည်းအနိစ္စဆိုတော့အနိစ္စသာရှိတယ်ဆိုတော့ပေါ်လာတယ်အဲသတိထားပညာနဲ့ကြည့်ပြီးရှင်မဖြစ်ခန္ဓာကဘာမှမပြောဘူးမုံထွန်းလိုက်အနိစ္စပဲပြောမယ်ဥက္ကမောင်ဘာပြောမယ်ထင်ခန္ဓာကအနိစ္စပဲပြောလို့ရှိရင်ကျွတ်တို့က ဩဟုတ်ပါပဲတယ်လို့ပညာနဲ့လိုက်ပေးရမယ်သတိထားလို့ရှိရင်ခန္ဓာကသတိထားပညာနဲ့ကြည့်လို့ရှိရင်ဖြင့်အနိစ္စပဲလို့ခန္ဓာကပြောပါလိမ့်မယ်နော်အဲ့ဒီခန္ဓာကပြောတာကိုခန္ဓာ၅ပါးကယုံနဲ့နာမထားပါတော့ယုံနဲ့နာနေကားလို့ရှင်ချုံးလိုက်တဲ့အခါကျတော့ဖြစ်ပြပဲရှိတယ်နော်ယုံမှလည်းဖြစ်ပြီးပြတ်တာပဲနာမောဒါပဲရှိတယ်ဆိုတာသဘောကျတယ်အဲ့တော့ ဒီကနာကြီးကိုဒကာဓမ္မတွေစောင့်ပြီးကြည့်နေတဲ့အခါကျလို့ရှိရင်သတိလေးနဲ့စောင့်တာသတိလေးနဲ့စောင့်ထားတဲ့အခါကျတော့ပညာနဲ့ကြည့်လိုက်သတိနဲ့စောင့်နေချိန်ကျတော့ခန္ဓာကိုယ်ကရာသလိုလိုရံသလိုလိုရွှေ့ရံသလိုလိုပြ
ောင်းကျင်တယ်လို့စိတ်ကလေးတွေကပေါ်ပြီပေါ်ပြီးတော့ဒါလေးတွေကအမြဲခိုင်ကတည်တတ်မှာလားအမြဲခိုင်ကမတည်တတ်တော့ဥက္ကမောင်တို့ပျက်စီးမသွားဘူးပျက်စီးသွားတဲ့အခါကျတော့ဟိုတတိထားတဲ့ပုဂ္ဂိုလ်ဖြင့်ပညာနဲ့ကြည့်တော့ပျက်စီးတာပညာကသိပါတယ်သတိမထားတဲ့ပုဂ္ဂိုလ်မှာခလုတ်တဲ့လို့ဆူးချက်သွားတာတောင်မှလမ်းဆူးချက်သွားတာတောင်မှဥက္ကမောင်အိမ်ကျမှသိတယ်မှန်ပါပါအဲ့ဒါတရားဓမ္မတွေသတောဘိက္ခုဘိက္ခုဝီရိယသံသနာကာရောယံဝမာကာနုကာသနီလို့ဘုရားခင်ကိုရမေကြီးကအဆုံးမထားတဲ့တွေ့တဲ့တရားဓမ္မတို့ဒီဒီကဏ္ဍကြီးကိုသေချာစိုက်ပြီးဒီကလာကြည့်ပါသတိထားနေပါတတိဓာပိဒကရနေတော့မှာပဲဘုရားယာဒီကယန္ဒီကနာဟိုစိတ်တွေပေါ်ဒီစိတ်တွေပေါ်ပေါ်လာတာဟူသည့်ပြက်ဖို့ကြီးမှာအဲ့ဒီပြက်တာလေးကိုဒကာဓမ္မတွေကနောက်ကမဲ့နဲ့ကြည့်ပေးပါသဘောကျမဲ့နဲ့ကြည့်ပေးလိုက်တော့မကင်ငါးပါးနဲ့ရှိပေးလိုက်တာပေါ့ကြည့်တယ်လို့ဆိုလို့ရှိရင်ခမားတို့လောကီမဲ့ရပြီလို့အောင်းမေးရှင်းမလားကြည့်တယ်ဆိုရင်ပဲလောကီမရပြီဆိုတော့သမာဓိဋ္ဌိသမာသင်္ကပ္ပသမာဝါသမာသတိသမာသမာဓိဆိုတဲ့မဲ့ကငါးပါးရဘယ်နဲ့ကြောင့်ရပါလိမ့်မလို့ဆိုတော့ဟောဒီပฏิကလည်းထားလို့သမာဓိဋ္ဌိဆိုတဲ့ပညာကလည်းမြင်ပါတယ်မြင်တော့ဒီခန္ဓာကိုယ်ကြီးဟာအနိစ္စပဲဆိုတာအနိစ္စပဲပေါ်အနိစ္စရှိလို့အနိစ္စပဲပေါ်လာတာပဲဥက္ကမုံကြီးဘယ်လိုဆုံးရချက်အနိစ္စရှိလို့အနိစ္စပေါ်လာတာကိုခင်ဗျားတို့ကယောက်ျားပေါ်လာလိမ့်မယ်မိန်းမပေါ်လာလိမ့်မယ်ကလေးပေါ်လာလိမ့်မယ်ဆိုတာဟုတ်သေးရဲ့အနိစ္စရှိလို့ဘာရမြပေါ်လာအနိစ္စရှိလို့အနိစ္စပေါ်လာတော့ကျုပ်တို့ကအနိစ္စလို့ပဲသိဖို့အရေးကြီးမကင်ငါးပါးဘယ်လိုသိဖို့အရေးကြီးပါလဲအနိစ္စလို့ပဲသိဖို့အရေးကြီးပါတယ်ဆိုတာတရားဓမ္မတွေညာရောက်ပလားကောင်းပြီဒါပြန်အနိစ္စရှိပြီအနိစ္စသိလို့ရှိရင်ဖြင့်သူကအနိစ္စဒီဘက်ကမက်ကဆိုတာဆူတောင်းလို့ရတာလားစောင့်ကြည့်လို့ရတာလားဟောမက်ဆိုတာဘာပါလိမ့်မလို့လို့မေးတော့မှစောင့်တာကတတိကြည့်တာကပညာစောင့်တာကကြည့်တာကဒါပြန်စောင့်ကြည့်တဲ့အခါကျတော့ဘာတွေ့ပါလဲခြေလေလက်တွေနားတွေနှကောင်းတွေတွေ့သလားတဲ့မျက်လုံးသာမှိတ်ရှုခြေလက်နားနာကောင်းမတွေ့ဘူးဖြစ်ပြက်ပဲတွေ့မယ်မျက်လုံးမှိတ်ရှုရမနော်မျက်လုံးမှိတ်ရှုတော့ဘာတွေတွေ့ပါမလဲဖြစ်ပြက်ပဲတွေ့တာဖြစ်ပြက်ဘာလိလို့သုံးတော့ဘာခေါ်ကြဘာလိလို့သုံးတော့အနေစာဒါဖြင့်ခန္ဓာစီကမောင်တို့မောင်ထွန်းလိုင်းတို့အနေစာရှိရအနေစာပြတာအနေစာရှိတာနဲ့အနိစ္စရှိလို့အနိစ္စပြတဲ့ခါကြတော့ဘုရဲ့အနိစ္စရှိတို့ကသိပေးလိုက်လို့ရှိရင်ဖြင့်အနိစ္စကအနိစ္စသိတာကမက်ကဆိုတာဖြစ်သွားတာအနိစ္စကသိတာကအနိစ္စကသိတာကအဲ့ဒါတရားဓမ္မတွေအားလုံးတရားတော်အလုံးဖြည့်တာကိုနှုတ်တဲ့နေအောင်ကိုလောက်အောင်မှာနှုတ်တဲ့နေအောင်ကိုလောက်အောင်မှာပြင်းပြင်းနဲ့မနေနဲ့ဓမ္မမလုဖြစ်တော့အနိစ္စရှိရင်အနိစ္စမသိဘူးဆိုရင်ဖြင့်သိသွားတဲ့ပုဂ္ဂိုလ်မှာဇုံလုံးကန်းသိသွားတယ်လို့အောင်းမိလိုက်။သိသွားတဲ့ပုဂ္ဂိုလ်ဘယ်လိုဆုံးမဲ့ချင်။ဘာလို့ကိုယ်ရှိတာကိုယ်မသိဘဲနဲ့သိသွားလို့ရှင်းမလား။ကိုယ်ရှိတာကိုဒါပြန်ဒီမသာဘာမသာခေါ်ကြ။ဇုံလုံးကန်းမသာဖြစ်မှာဆိုရင်လို့ဆရာဘုန်းကြီးကခင်ဗျားတို့ကဲတင်းနေတယ်ဆိုတာကသဘောကျဗလား။ဒါခက်ကြမ်းကြမ်းပြောတယ်လို့မောင်းမိလိုက်ပါနဲ့ကို့ဖြစ်ဆိုတာကဒီတဲ့ကြီးတယ်အောင်းမိပါကို့ဖြစ်ဆိုကဒီတဲ့ကြီးတယ်ဆိုတာကျင်နပ်ဗလားအဲ့တော့ဘုန်းကြီးတို့ဒကာဓမ္မတွေပါမျက်စိနှစ်ကွင်းအလင်းရပြီးသိစေခြင်းလို့ပါဒီတရားကိုဟောနေတယ်ဆိုတာကကျေကျင်နပ်နာသဘောကျ gain ဒါဖြင့်ဒကာဓမ္မတို့ခန္ဓာကိုယ်ထဲမှာအရှိနဲ့အသေးကဲအောင်လုပ်ပါဆိုတော့ဖြင့်တဲ့ရှေ့ပိုင်းမှာဝိပဿနာလေးအစ်စ်ကိုရှုနည်းကိုသင်ပေးပါမယ်နော်ရှုနည်းကိုသင်ပေးမယ်ဆိုတော့ဒကာဓမ္မတွေဒီနေ့စိတ်ကိုပြောင်းပြီးစိတ်ကြိုက်တဲ့ပုဂ္ဂိုလ်ကစိတ်ရှုရမယ်လို့ဆရာဘုန်းကြီးကလမ်းခင်းခဲ့တယ်နော်ဒီနေ့ဗာပြမယ်ထင်ကြတယ်စိတ်တန်ဝိပဿနာပြလိုက်မယ်ဒကာဓမ္မတွေဒီနေ့ဗာပြမယ်ထင်စိတ်တန်ဝိပဿနာပြမယ်ဆရာဘုန်းကြီးကဒီနေ့ကတော့
ဝေဒနာနုပါဒနာပြတယ်အဲဝေဒနာနုပါဒနာကဒကာတော်မတို့တဏှာစိတ်များတဲ့ပုဂ္ဂိုလ်ဝေဒနာရှိပါရှင်းမလားလူချင်းရောက်ချင်မှုများတဲ့ပုဂ္ဂိုလ်ဘာရှိအောင်ကောင်းပြီကျွတ်တော်ရဖို့ကရင်မရှိဘူးကိုသားကိုသမီးနဲ့မခွဲရပြီးတာပဲဒါကဒိဋ္ဌိအကြီးတပည့်ရကိုယ်ကိုယ်ပင်မမဆိုးနေတဲ့ပုဂ္ဂိုလ် ပုဂ္ဂိုလ်ကိုခလုံးမရီအဆုံးရှိပါသည်နဲ့ဆိုတဲ့ပုဂ္ဂိုလ်ကိုယ်ကိုယ်ကမှာပုဂ္ဂိုလ်တော်ပြန်အထိမခံနိုင်ဘူးဆိုတဲ့ပုဂ္ဂိုလ်ကဒကာရမတို့မှတ်တာပါကိုယ်စိတ်ကိုယ်တော်အထိမခံနိုင်ဘူးဆိုတဲ့ကဒိဋ္ဌိများတပည့်ကြဒါဖြင့်တဏှာများတဲ့ပုဂ္ဂိုလ်မှာဥက္ကမောင်ဖတ်လိုက်စမ်းဝေဒနာနုပါဒနာပေရှင်းမလားရှင်းပါဘူးတဏှာများတဲ့ပုဂ္ဂိုလ်ဒိဋ္ဌိများတဲ့
ဝိညာဉ်အာဇီတဲ့ပုဂ္ဂိုလ်များပါရှိပါဝိညာဉ်အနုပါဒနာရှိပါမယ်နော်ဒိဋ္ဌိယမဓမ္မများတဲ့ပုဂ္ဂိုလ်များစိတ်တ္တအနုပါဒနာရှိပါမယ်ဆိုတော့ဒါပြန်တရားဓမ္မတွေယနေ့စိတ်တ္တအနုပါဒနာရှိဖို့နိပေးမယ်ဆိုတော့မှတ်ရတယ်နော်ကဲစိတ်တ္တအနုပါဒနာရှိရတော့မယ်ဆိုလို့ချင်းချင်းတရားဓမ္မတွေဒီလိုပါတယ်ညလုံးနဲ့မြင်တဲ့အခါမြင်စိတ်ပဲ ဘာမြင်မြင်မြင်သိပေါ်တယ်လားမှတ်ပြီနော်နားနဲ့ကြားရင်ကြားရင်ပါစိတ်ပေါ်နှာခေါင်းနဲ့နားနဲ့နားနဲ့လျှာနဲ့စားရင်စားရင်စားစိတ်ပေါ်တယ်ဆိုတော့ဒါသူ့နေရာနဲ့သူပဲဒီနေရာပေါ်ဒီနေရာချုပ်လိမ့်မယ်လို့မှတ်ထားတာပေါ့ဒီနေရာပေါ်ဒီနေရာပြတ်လိမ့်မယ်လို့မှတ်ထားကြတယ်ကိုယ်ပေါ်ကြတာတခါဓမ္မတွေတခါတည်းခံတော်တဲ့စိတ်လေးပေါ်လာအကြိုက်စိတ်လေးကမပေါ်ဘူးလားတခါတည်းကြတာကိုယ်
ဒီကောင်းစိတ်ဘယ်လိုရှိပါလဲ။အဲ့ဒီ၆ခုကိုဘယ်နဲ့ခေါ်ကြမလဲ။ပြင်းရတဲ့၆ခု။ရှင်းကြပါလားခင်ဗျားတို့။ဒီ၆ခုကခေါ်ကြမလဲ။ပြင်းရတဲ့၆ရောင်ပြင်းမမှာပေါ်လို့စားရမသုံးပါနဲ့တဲ့ခင်ဗျားတို့အမြင်နဲ့သုံးပါ။စားရတော့ဒါဣဇရိကယောဂါလို့သုံးပါလိမ့်မယ်နော်။စားရမသုံးနဲ့
Zana malung mana kemiaru ni ne, kemiaru penyana kemiaru siwa ma, kemiaru penyana kemiaru siwa ma, dia biemem ma boleh. Jaga mana hari aku bawa pora ka, dia liya bawa ni, loba, dia liya bawa ni, dia bawa ni, dia bawa ni, iba ka, aroda, aloba sura kemiaru biure kudu si, aroda sura kemiaru ni rengko ni, mieta, dari bola le, aduan ebe, kenyau bale. อดแหน่แหน่งายเอาสรุปได้จ้ะบ่ล่ะก้องนี่ไอ้เด่นเนี่ยเอาหลุดมาเลยครับเนาะไอ้เด่นก็บ่เนี่ยไอ้เด่นเนี่ยสรุปแล้วแกก็มาดิရှင်บีပြောပါတယ်เลโกท้วงอัธุเสสิกอ่ะอเมรันชื่อดูเมียไม่ชื่อดูเมียชื่ออ่ะเลโกวนอ๋องชะอยู่ในสิกอ่ะอเมรันชื่อတော့จ้ะตรุเนี่ยก็อ่ะเด้ไอ้เด่นสิกน่ะคุณเชื่อมั้ยนี่นึกว่าบ่ล่ะ ဒါပြင်ပြင်ရဲတယ်အတွင်းရဲပဲအင်းအင်းတယ်ဒါသေချာမှတ်တာဒါသေချာမှတ်တာဒကာရမတို့ဒီနေ့သတင်းလေးလည်းဖြစ်တယ်ခင်ဗျားတို့အဲ့ဒီတော့အခုပြထားတော့ဒကာရမတွေ၆ကဲ၅ရဲ့ပေါင်းတော့ဘယ်လောက်ပုံ၁၁ကဲနှစ်ကဲပေါင်း၁၃ပဲခင်ဗျားတို့ရှုပါ၁၃ကိုခုနကပြောခဲ့တယ်အမောဟဆိုတာနဲ့ခင်ဗျားတို့ကဒီကနေပြီးဒီကလာရှုပေးရမယ် ငါကငါးပါးနဲ့ရှုပေးရမယ်။မင်းငါးပါးဆိုတော့အမောပြတ်ထမ်းတယ်နော်။သဘောပါကြ။ဒါပြင်73ကိုငါးနဲ့လိုက်ရမယ်။ရှင်းမလား? 73ကို။အဲ့ဒါတရားဓမ္မတွေကအိုးများလိုက်တာဗျာ။73ပေါ်တဲ့ဥစ္စာတပည့်ရဲ့လူကငါးနဲ့လိုက်ရမယ်ဆိုတဲ့ဥစ္စာကတော့ငါးလာလေခင်ဗျားတို့ကအားထုတ်လိုက်ရတာမဟုတ်ပါဘူးတဲ့။တရားဓမ္မတို့ဘုရားပြတ်တာ ဉာဏ်လိုက်လို့ရှင်တရားငါအလိုလိုဖြစ်နေတာလို့မှတ်ဆောင်းပါနော်ခင်ဗျားတို့ကငါးခုနဲ့လိုက်ရမယ်လို့ဆိုတဲ့ဥစ္စာသဘောကျပါလားကျတော့ပြင်73ရှိတယ်တရားဓမ္မဟောဒီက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 73ရှိတယ်တရားဓမ္မဟ
ไอ้เนาะไก่ตัวแรกคาจะเลยชินนอกเป๋ซื้อมาบ่พอวุซื้อยังอ้วนเปลี่ยนแท้บาชูเซยแจ้เสร็จตัวจ้ะดูรู้ทุกเปลี่ยนแท้ชูตะกะดีชาละมาพอกไปตะกะละตะกะละมาเลยว่าอุ้มมายาเสียยังสิเกบ่ได้สรุปกูบ่แท้ชูเลยจ้ะดีญาละเนี่ยชูเลยตัวจ้ะยาละเนี่ยมายาละสิเกยากูสิเกยาผิดบิ่ดตาเว้ยลูกชูไล่ ยาได้ไม่ใช่หรอกอย่าไปหาชื่อว่ามันไม่ได้อยู่สุดดีเปลี่ยนก็เออแล้วอาชีพเนี่ยถ้าอย่างบุญนี้ได้สอบธรรมะตะการะมะนี่พอเด้เป็นผู้เองนี่อ่ะตะการะมะโหลล้ํามากระเหมียะได้รู้ว่าอวัยนี้สรแล้วไม่เตชะอูล่ะเป็นผู้อะไรกันนี่ไม่สอบมุล่ะดีมาแล้วแม็กก็อะไรกันนี่สอบบ่ได้เอาทุกวันนี้สอบน่ะโจลุกแต่สิ่งก็เป็นผู้ว่าไม่ไล่กูล่ะบ่าวเลยหม่าอกางไม่นี่ลูก ไอ้กองนี้เลยสิลูกเค้ามันเป็นกูอ่ะไล่ไม่ซ้าอูล่ะซ้าพี่แล้วเปลี่ยนไถอะแลเปลี่ยนไถไม่ทันมุล่ะดีมาแล้วดูนี่ดูเว้ยแต่เค้าเนี่ยก็ด่าดิปอเลยชื่อเนี่ยเปียวๆผิดๆจะไล่ชุบพี่แล้วมาเบ้ามาชุเสียไม่ใช่เฮ้ยอะแลมาสุดแท้ถ้าเรียกว่าสุเนี่ยลาได้ทั่วเสกวินเสกอะแลเปลี่ยนไถชุบตะบ้อป่าล่ะถ้าเป็นดีก็ปอเลยชื่อดีไล่มั้ยไม่ใช่ไปเปลี่ยนไถ อะไรเปลี่ยนไปแล้วเพราะเอาลงได้สึกเลยวนเอาลงได้สึกเลยเอ้ยชื่อยังมาจันทร์เนี่ยบริการนี่ปิติกาละกูบ่ดีวนั้นโลภะนี่ผักกันเนี่ยกระเลียออดันจ้าดันเนี่ยเอ้ยคิดได้สึกเลยพอละเลยสรุปชื่อถ้าผุบดิชื่อกูไม่ชื่อดีไล่ชื่อตะบ้าจังไม่กันนาบานี่ดีไล่ไปสรุปจีนน่ะบล่ะก้าวนี้ดาภิ เออเดสัตย์เดียวปอลุษิยเลยเออเดสัตย์เดียวตะคู่เนี่ยปอมาเพียงตัวอย่างตะคู่ไล่เออเดนี่ก็ตะคู่ปอไปนอกจากมลาတော့กูส่วนตะบัวลงก็เบ่ไล่จักมะรู้เอ็งเดไล่ชินน่ะเอ็งเดก็တော့ခင်ဗျားတို့သူများမရှိရင်သူရှိရသူမရှိရင်ခင်ဗျားတို့ဘိုင်းနဲ့လက်တည်တဘောကြသူတို့နှစ်ခုသာမရှိရင်ဘိုင်းလဲသူတို့ကသက်ဆောင်ဖို့ဗျရှင်းကြဗလားဒါဖြင့် ဒါကြမ်းမရရှုရပဲမျိုးပါလေ 73
ဒီဟာလေးအဲ့တယ်ဆိုတာလဲပြန်အဲ့တယ်ဆိုတာလဲတကယ်ဓမ္မတို့တစ်ခါတလေမှပေါ်လို့အတွင်းငါးခုကိုအတွင်းအဲ့တယ်ဆိုတာကိုတခါတလေမှပေါ်လို့ဆိုတာသိကြဟုတ်လားအဲမောင်မောင်လေးရှင်းမလားဒီတရားနှစ်ခုကတော့ဖြစ်သူများမရှင်းရင်သူတို့အမြဲတမ်းခန္ဓာကိုယ်ဆောင်မသိအောင်ဆောင်နေရမယ်တရားဆိုတာသဘောကျအဲ့တော့ဟိုတရားဓမ္မတို့ဒါပေါ်ရကိုလိုက်နေမယ်ဆိုလို့ရှိရင်ဒီတစ်ခုလုံးကဖြစ်ပြ
ဒီကြောင့်ဘယ်နှခုပါလဲအဲ့သုံးခုဟာပေါ်တော့ဘယ်နှခုပေါ်တတ်တယ်တစ်ခုပဲပေါ်တယ်ဆိုတာသိကြဘူးလားအဲ့ဒီတစ်ခုသာအဲ့ဒီပေါ်တဲ့အဲ့ဒါတစ်ခုပြောက်သွားရင်ဘယ်လဲကြမလဲအင်းတွေကိုလဲရမယ်ဆိုတာသိကြဘူးလားအဲ့ဒါခင်ဗျားတို့ဒီရှုတဲ့ဉာဏ်ဒီအမြဲတမ်းအနိစ္စနဲ့မကနဲ့တွဲမတွဲရဘူးလားဘာလဲဘာတွဲလဲအနိစ္စနဲ့မကနဲ့တွဲနေတော့ ဒဂါရမတို့သိတယ်တိုင်းနဲ့ကိလေသာကြားမခိုးလို့ရှိရင်ပြင်းဖရာကဟောလိုက်မနဲ့အာထုတ်ညံ့နေသောတာပန်ဒီမဖေးသဘောကြမနဲ့အာထုတ်ရဲ့အဲ့တော့ဖြစ်ပြမဲ့ဖြစ်ပြမဲ့ဖြစ်ပြမဲ့လို့ခင်ဗျားတို့ကလိုက်နေကြမယ်ဆိုတော့ဖြစ်ပြနဲ့မဲ့ပဲရှိတော့ဒဂါရမတို့ဒီပြင်းတော့ကတော့မောသားရဲ့သမီးရှိပါရဲ့သောကပရိဒီဝါလာသေး အဲ့ဒီလိုမလာလို့ရှိရင်ကွာတဲ့ညနေအားထုတ်မနေ့ရပါတယ်။ဘယ်လောက်ညမှာလဲ။ရှင်းမလား။ညနေအားထုတ်ရင်မနေ့အားထုတ်ရင်အဲ့တော့ဒီလောက်အရွယ်တဲ့ဥစ္စာကိုဘုရားသခင်ကိုရမျက်ကြီးကဗောဓိယဇ္ဇကုမာရမင်းသားကိုလည်းသေးသေးချာချာဟောထားတာရှိပါလေ။အဲ့ဒီရလို့ရှိနေတော့ဒကာရမတွေဘယ်နဲ့ရောက်မညံဖုန်ညာနိဗ္ဗာန်မရကြပါလိမ့်မလို့လို့မေးတဲ့အခါကျတော့အရှိနဲ့အတိကမကိုက်ဘူး။ ပေါ်ရအပြည့်နဲ့မဲ့နဲ့ကမကိုက်တော့ကိုက်နည်းကိုလည်းဆရာကမပေးလို့လည်းမရတာကြောင့်ဒါခင်ဗျားတို့ခန္ဓာကိုယ်ထဲမှာပေါ်တဲ့ဓမ္မတွေဆိုတော့ဒါတွေကလည်းရှုလိုက်တဲ့အခါကျတော့မြင်စိတ်သာရှုရတယ်ရှုဒီကနေ့လိုက်ရှုလိုက်တဲ့အခါကျမြင်စိတ်ရှိသေးရဲ့ရှိပါဘာတွေ့လဲဒါပြအနိစ္စတူပါအနိစ္စရှုတာက ကြားစိတ်ကလေးပေါ်လို့လိုက်ပြန်တော့လေခင်ဗျားတို့ကြားစိတ်ကလေးကချုပ်သွားပြီချုပ်သွားပြီးတော့မှဒီကနေ့လိုက်တဲ့အခါကျတော့ကြားစိတ်ကိုတွေ့သလားတဲ့အနိစ္စတွေ့ရဲ့ထို့သူဒီဃာရမတွေရှုစိတ်တိုက်တွေ့သလားအနိစ္စတွေ့သလားကြားစိတ်တွေ့သလားအနိစ္စတွေ့သလားဒါပြန်အနိစ္စပြတ္တကအနိစ္စရှုတာကမက္ကဒီလိုဆိုတော့ဒီဃာရမတို့ကိလေသာလာသေးရဲ့မလာတော့ညံ့နေရတော့ရင် မနဲ့အားထုတ်ရင်ညံ့နေရပါလေတပည့်တော်ကလည်းကြောင့်မရပါလိမ့်လို့အိုးဒီဥစ္စာလောက်ကိုမလုပ်သေးလို့မရဘူးခုခေတ်မှာကလည်းဆိုလောက်ကိုမလုပ်သေးလို့မရလောက်ကိုမလုပ်သေးလို့မရတော့ဘူးဘာတွေများရနေတော့မေးတဲ့ခါကျတော့မြင်တယ်လူကျင်တယ်ဆွဲလန်းတယ်အားထုတ်တယ်ပရိစ္ဆေသမုပ္ပါပဲပြန်ရကြားတယ်ခင်တယ်ဆွဲလန်းတယ်အားထုတ်တယ်ဘာပြန်ရလဲ ပရိယမောပြန်ရနေတာသံဃာချဲမဲ့တရားကြီးပြန်ရ။ဘောကြလား။ဒီပွေးတယ်၊မွေးတဲ့စိတ်ကလေးပေါ်လာတာ၊မွေးတာလေးကိုကြိုက်တယ်၊ဆွဲလန်းတယ်၊အာထုတ်ကြီးယူမယ်ဆိုတာရော။ကြောက်ခင်ဗျားတို့ကမက်ကိုလိုက်ကြလား၊ပရိယမောပဲလိုက်နေသလား။ပရိယမောကလိုက်နေတော့အာထုတ်တယ်ဆိုတော့ကာမဘော၊ကာမဘောဖြစ်စရာ။ဒါဖြင့်ခင်ဗျားတို့မှာဒုက္ခလာလဲလိုက်နေတာပဲ။ရှင်းကြပါလား။မက်ကလိုက်ပါရဲ့လား။ ဥက္ကမံဘာသစ္စာတွေသာနောက်လာနေတော့ဒုက္ခသစ္စာလာကြောင်းတာခင်ဗျားတို့ကြိုးစေနေတယ်မက္ကသစ္စာလာကြောင်းကြိုးစားရလားဩပါရမီမရှိလို့လားတို့ကိုကနင်းမရလို့မလုပ်ဖြစ်လို့လားဆိုတာယနေ့အကဲခတ်ကြည့်ပါပါရမီမရှိလို့လားမလုပ်လို့လားမလုပ်လို့ပါဆိုတာမသိကြသေးဘူးလားဒီနေ့ကစပြီးကိုယ်ကိုယ်တနာရင်လုပ်ပါဘယ်လိုမှာပါလိမ့်